มิวตมีเดียวฮะตัวแม่ตาเองเนี่ยมาคลีกูทอยู่เกล้าไปพี่ป่าริงถ้าหาตัวรู้ยังลีอย่างเหมียวคลีกูยูซายาบาร์เองถ้าลีก้าเรายากจ้าลีรู้ตัวรู้ตีเกียบาร์เองตัวรู้ก็ตัวกูโอมาลูขอเกียบาร์เองโอมาลูขอเมลูเลยส่งพี่ท้าบาร์เองตัวแม่ตัวแม่ยังคลีกูคู่บุกวินเดอมิวตมีเดียวกูได้แค่เกล้าไปพี่ป่าริงตู้ยี่ซ้ายเนี่ยเนี่ยเนี่ยไอ้มาดีกูอาการเธอพอไปบุตู้ยี่ซ้ายสันน่ะกูพี่ซีไปบุเว็บพี่ป่าเองมาริดาเนี่ยตู้มาเนี่ยป่าดานาการ์โร่คลีเช่ายาวยาบุตัวตู้ยี่เก็บอะไรถ้าพี่แม่ตู้รู้ฮะคลีต้องยาวไปจู่จู่มีดาวยาวไปนั่งเก็บอะไรตู้รู้นี่ยังก้าชิวนี่เลยมีตัวมีเล็กเขาเด็กกูจะยาวเขราเว็บพี่ป่าเองตัวมีตาจูการ์วิสคอนซินเนี่ยมาในทางเกี่ยบาร์เองลีเปิดท่ากลีริกูปูโมก้ามันเนี่ยพวกกูอยากซีบุตรกูตัวก็ยี่ยเกี่ยบาร์เองมาริซาเย่วันไปกาตะพีบีจีทวาลูลาเกี่ยบาร์บีตัวรู้ยี่อพยพเองตะคลีมวยลาเมกลีริกูตัวก็เนียวเลี้ยงสังสารนี่จ้าบาร์เองตัวรู้ยี่เลิกตมาดียาวยาวกาไอ้แม่สูจีเด็กกูต้องบูเมลูเทมท่ามีเก็บเอาแต่แม่น่ะมาตู้มาเย่คอนสตรีชันนี่ลากให้บาร์เองตู้มาก็อ่างโอเกียบาร์เองถ้าไปแม่มาเรซ่าอัดวิจงสีเดมีเกนตียาวเว็บเช่บาร์เองตู้มาเย่กะลีก้าซ้อมวยเมลูตู้มาตีเก็บบาร์เองตู้มาก็อัพยังกูทวบีแลนชาวเก็บบาร์เองถ้าไปแม่เองเปียมลาเกบาบุเอรีเนมาจโนกาตูมากูเปียวเกเรงาเลิกตวาบุชีเรงาเปียนลาเกเมสนานายเฉิงจายินบอมอนเลไบมาซียงเปียบุชีเรซียงมะตวามีมาริซากาอเปียงกูถั่วเกเรซียงมาต้มูปิสิรีเวบุซีเวถั่วเกดาเบဖြစ်ပါတယ်ตูมาเยယောက်จากาတော့ตูมากูส่องနေเกดาเบဖြစ်ပါတယ်จโนตูกูฟ้องขอเกเรไวซ์เมรีแลปู่เกเรကျွန်တော်စိတ်ယုံကိုလေဖုန်းအချိန်ချင်းခေါ်ခဲ့တယ်။သူတို့မှာမာရစ်စာဆိုတဲ့နာမည်မတွေ့ဘူးလို့ပြောပါတယ်။ခရစ်စတီယန်ကအဲ့ဒီညကသူ့အတွက်အဆိုးအဝါဆုံးညတစ်ညပဲလို့သူကပြောခဲ့ပါတယ်။ပြင်းပြင်းထန်ထန်ကိုသူဟာသူ့ရဲ့ဇနီးကိုစူးစမ်းပြီးရှာဖွေခဲ့ပါတယ်။သူမှသွားတတ်တဲ့မြို့ထဲမှာနေရာတွေကိုလိုက်ရှာခဲ့ပါတယ်။ตั๋วนี่จ้ะနေရာတွေကိုပတ်ပြီးရှာခဲ့ပါတယ်အဲ့ဒီနေ့ကျွန်တော်မနက်၄နာရီအထိလိုက်ရှာခဲ့ပါတယ်ကျွန်တော်အိမ်ပြန်လာတဲ့အချိန်မှာကျွန်တော်ခြေထောက်တွေတောင်သွေးတွေထွက်ခဲ့ပါတယ်နောက်နေ့မနက်တော့ကျွန်တော်ဟာရဲကိုရဲတွေကကျွန်တော်ရဲ့အိမ်ကိုလာခဲ့ပါတယ်သူတို့မှာအရေးကြီးသတင်းတစ်ခုယူခဲ့ပါတယ်အဲ့ဒီသတင်းကကျွန်တော်ရဲ့ယင်ကိုရိုက်ချိုးစေခဲ့ပါတယ်ကျွန်တော်လုံးဝထင်မထားခဲ့ပါဘူးပြီးတော့ကျွန်တော်မြင်နေပါတယ်ရဲအရာရှိကထွက်လာပြီးသူ့နောက်ကတော့အချို့မိန်းကလေးတွေကိုကျွန်တော်မြင်ခဲ့ပါတယ်ရဲတွေကတော့ရုပ်အလောင်းတစ်ခုကိုတွေ့ရှိခဲ့တယ်လို့သတင်းပေးခဲ့တာပဲဖြစ်ပါတယ်သူတို့ရဲ့ရှာဖွေစစ်ဆေးမှုအသေးစိတ်ကိုတော့ကျွန်တော်ကိုမပေးခဲ့ပါဘူးအဲ့ဒီအချိန်မှပဲကျွန်တော်ရဲ့ဖိုက်ထဲမှာနာကျင်မှုဝေဒနာကိုခံစားခဲ့ရပါတယ်ကျွန်တော်ဇနီးရဲ့ရုပ်လက္ခဏာအသွင်အပြင်နဲ့တူတယ်လို့လည်းပြောပါတယ်ဒီနေရာမှာကျွန်တော်အသက်မရှင်ကျွန်တော်ဘူးသူတို့ကျွန်တော်စီကနေကျွန်တော်ဘဝကြီးကိုအဝေးကိုယူသွားခဲ့တာပဲနေ့လယ်လောက်မှာရဲတွေကတော့တန်တရာရှိသူကိုဖမ်းဆီးထိန်းသိမ်းခဲ့ပါတယ်အဲ့ဒီတန်တရာရှိသူရဲ့နာမည်ကတော့အန်ဒီပဲဖြစ်ပါတယ်သူမဟာဝန်ခံခဲ့ပါတယ်သူမရဲ့ဝန်ခံချက်တွေအရာသူမရဲ့အံ့ဩစရာကောင်းတဲ့ရာဇဝတ်မှုရဲ့ရည်ရွယ်ချက်ကတော့ဘလောက်ကုန်းကုန်းကလေးတယောက်ရဖို့စ조사ခဲ့ခြင်းဖြစ်ပါတယ်အန်ဒီမှာကလေး၃ယောက်ရှိပါတယ်အရင်ယောက်ျားတွေနဲ့ရထားတဲ့ကလေးတွေပဲဖြစ်ပါတယ်လက်ရှိရီးစားကိုကလေးမွေးပေးဖို့စိတ်ထဲဆွဲနေသူတယောက်လည်းဖြစ်ပါတယ်ဒါကြောင့်မဲ့သူမကိုသူမကိုဝီရနေပြီလို့ဟန်ဆောင်ခဲ့တာပဲဖြစ်ပါတယ်သူမဟာတဘာဝတရားကြီးကိုစန့်ကျင်ခဲ့တာပဲဖြစ်ပါတယ်မာရဇာရဲ့တအိမ်ထဲမှာကလေးကိုထုတ်ယူခဲ့တာပဲဖြစ်ပါတယ်ဒီလိုအယောင်ဆောင်မှုတွေကိုမထိန်ထားနိုင်ခဲ့ပါဘူးသူမကလှုပ်ဝက်ကြံစည်မှုတစ်ခုကိုလှုပ်ဖို့ကြံစည်ခဲ့ပါတယ်မာရဇာနာကိုချင့်ကပ်ဖို့စီစဉ်ခဲ့ပါတယ်သူမရဲ့တငယ်ချင်းကိုကမ်းလှမ်းချက်တစ်ခုပေးခဲ့တာပါပဲသူမဟာသူ့ကိုနာကျင်စေရန်နဲ့ကလေးခိုးဖို့အကြံနဲ့ဖြစ်ပါတယ်
ตูรู้เนี่ยสกาวรีอับยันอัลลันเปียกเกจาวาเรอันนดีกาตูกูยูดีปีเมลูกันลันเกวาเรตูมาเยเองกูขอตวาเกวาเรอจองปยาจะมิวมิวเนบอเอรีมาเอรีโกเวนเตอมิวตมิยาตูเองกูยอกเดอเฉยมาอันนดีกายีชูกังกานีดีโกเวนเตอมิวตมิถั่วลายินทูบูเปลี่ยนเซ็งเกบาเรอนดีฮาโกวินเตอမျိုးသမီးရဲ့ခေါင်းကိုရေချိုးကန်းကထွက်လာတဲ့အချိန်မှာအဲ့ဒီအမျိုးသမီးရဲ့ခေါင်းကိုဘေ့စ်ဘောရိုက်တဲ့အတန်းနဲ့အားကုန်ရိုက်ခဲ့ပါတယ်ပြီးတော့သူ့မရဲ့မြေအောက်ခန်းထဲကိုအဲ့ဒီကိုဝင်တဲ့အမျိုးသမီးကိုပယ်ဆောင်သွားခဲ့ပြီးသူ့မရဲ့အသက်ကိုနှုတ်ယူခဲ့ပါတယ်သူ့မရဲ့အသက်ကိုနှုတ်ယူရုံများမကသူ့မရဲ့ဖိုက်ထဲကတအိမ်နဲ့ကကလေးကိုပါထုတ်ယူခဲ့ပါတယ်။အဲ့ဒီအချိန်မှာကလေးကမွေးဖို့အချိန်မတန်သေးပဲယူခဲ့တာပဲဖြစ်ပါတယ်။နောက်တော့သူ့မကိုယ်တိုင်း911ကိုဖုန်းခေါ်ခဲ့ပါတယ်။သူ့မကလေးမွေးထားခဲ့တယ်ပေါ့။သူ့မကိုယ်တိုင်းသူ့မလက်နဲ့မွေးခဲ့တယ်ပေါ့ဆိုပြီးလှည့်ပြားခဲ့ပါတယ်။စီယုံကိုသူ့မကိုပို့ခဲ့ပါတယ်။ဇီယာဝင်ကြီးကတော့ယုံခဲ့ပါတယ်။နောက်တော့စမ်းသက်စစ်စစ်တဲ့အခါမှာသူ့တို့သိလိုက်တာကတော့သူ့မဟာလိန်နေတယ်ဆိုတာပါပဲ။အနဒီကဆရာဝန်တွေရဲ့စစ်စေးမှုကိုခံဖို့ညှင်းဆူခဲ့ပါတယ်။သူမအိမ်ကိုပြန်ခဲ့ပါတယ်။သူမအရန်ခံစားနေရတဲ့အကြောင်းကိုလည်းပြောခဲ့ပါတယ်။ဆေးရုံမှာခလေးမွေးခဲ့တာနဲ့ပတ်သက်လို့ပေါ့။မှုကင်းဆေးပညာရှင်တွေကတော့သူမကိုဆေးရုံကိုပြန်လာဖို့ခေါ်ခဲ့ပါတယ်။ DNA တက်စစ်စေးဖို့ရန်အတွက်ပဲဖြစ်ပါတယ်။သူမဟာခလေးမိခင်ဟုတ်မဟုတ်စစ်စေးရန်အတွက်ပဲဖြစ်ပါတယ်။အဲ့ဒီလိုနဲ့အဲ့ဒီအိမ်ကိုရဲတွေကတန်တရာရှိခဲ့တာပဲဖြစ်ပါတယ်ရဲတွေအဲ့ဒီအိမ်ကိုရှာဖွေမှုတွေလုပ်တဲ့အခါမာရီဇာရဲ့အလားကိုတွေ့ရှိခဲ့တာပဲဖြစ်ပါတယ်မာရီဇာကိုသူ့မရဲ့မြေအောက်ခန်းထဲမှာတွေ့ရှိခဲ့တာပဲဖြစ်ပါတယ်ရဲတွေကချက်ချင်းပဲသူ့မကိုဖမ်းခဲ့ပါတယ်မိခင်နဲ့ကလေးရဲ့အသက်ကိုပါယူသွားခဲ့တဲ့မိန်းမပဲဖြစ်ပါတယ်မိခင်နဲ့ကလေးနှစ်ယောက်စလုံးကကြောက်မက်ဖွယ်အခြေအနေမှာရှိခဲ့တာပဲဖြစ်ပါတယ်တရားရုံးမှာအသေးစိတ်ထွက်ပေါ်ခဲ့ပါတယ်မာရဇာရဲ့မိသားစုကတော့စိတ်ပျက်စီးခဲ့ပါတယ်။ကျွန်တော်တော်တော်ကိုဆက်ဆုပ်ယွန်စားစီခဲ့ပါတယ်။ဒီအမျိုးသမီးဟာကျွန်တော်ရဲ့ဇနီးတဲ့အများကြီးကြီးပါတယ်။မိန်းကလေးတယောက်ကိုတတ်ဖို့ဘာကြောင့်ဒီလိုရွေးချယ်ခဲ့တာလဲ။သူမရဲ့ရည်စားပျော်ရွှင်ကြည်နတ်မှုပေးဖို့တခုတည်းအတွက်နဲ့ဘာကြောင့်တတ်ခဲ့ရတာလဲ။ကလေးရဲ့အဖေဟာနောက်တစ်ပတ်ပြန်မွေးဖွားခြင်းစိတ်မဖြစ်ခဲ့ဘူးမရှိခဲ့တော့ပါဘူး။အခွင့်အရေးတခုကိုရခဲ့ပါတယ်။သူဟာသူ့ရဲ့မိသားစုကိုဘာသာရေးအခက်အနာတခုမှာ goodbye ဆိုပြီးပြောကြခဲ့ပါတယ်။သို့တော်လည်းနှစ်များစွာကြာပြီးတဲ့နောက်မှာသူဟာနောက်ထပ်အချစ်သစ်တခုနဲ့တွေ့ခဲ့ပါတယ်။ဒါပေမဲ့လည်းသူဟာသူ့ဇနီးနဲ့ကလေးကိုတတိယနေစေပါပဲ။သူ့ဇနီးနဲ့ကလေးကတော့ဘဝမှာကြာကြာမနေခဲ့ရပါဘူး။ဒီလိုယူနေတဲ့မိမတယောက်ကမိခင်ဖြစ်ဖို့ရန်ကာကြံတန်းခဲ့တာပဲဖြစ်ပါရင်